ဒါတကြံမဲ့စစ်စစ်ရွေးချယ်ခံနိုင်ရေးအတွက်ပါဝင်ရှင်ပြန်ရမယ်ရင်းဖွဲ့ဝင်များမှအလှကြပါဝင်ရှင်ပြန်ခြင်းအစီအစဉ်ကထောင်းတုံးရာ80ပြည့်နှစ်ဒါတကြံအကြနေနနပိုင်ဒကြံမဲ့ရွေးချယ်ပွဲအခမ်းအနားမြင်စွာပြီးစီးခြင်းလို့ပဲဖြစ်ပါတယ်ရှင် ရင်ကပြိုင်ပွဲဝင်6ဖွဲ့ရဲ့ပြိုင်မီတီနောက်မှာတော့ကျမတို့ရန်ကုန်မြို့မှာအထူးဖိတ်ကြားထားသည့်ရုပ်ရှင်တရုပ်ဆောင်စင်မနဲ့အတူခေတ်ပေါ်မျိုးစစ်ဘဏ်နှင့်တွဲဖက်ပြီးတစ်စလိမ်မျိုးမှာဝါသနာရှင်မောင်ငယ်ညီမငယ်လေးများမှာကိကီရာများဖြင့်ဆက်လက်ပြီးတော့တီဆိုအဲခံသွားမှာဖြစ်ပါတယ်ရှင် ခွင့်ပြုချက်အရဒီကနေ့မြမတက္ကရေ1380ပြည့်နှစ်ဒဂုလဆန်းဆယ်ရက်ခရစ်တက္ကရေ2019ခုနှစ်ဧပြီလ10ရက်မဟာတာတကြံကြာနေ့ရဲ့အတာတကြံမဲ့ရွေးချယ်မှုရင်းကပြိုင်ပွဲခမ်းနာစတင်ကျင်းပကြောင်းကြေညာအပ်ပါတယ်ရှင် ဆက်လက်ပြီး1380ပြည့်နှစ်အတာတကြံမဲ့ရိကပြိုင်ပွဲရဲ့အကဲဖြတ်အမပေးတိုင်းများနှင့်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တို့ဖြစ်ပါ၍အကဲဖြတ်အမပေးတိုင်းများရှင်စစ်မြင့်ထက်သို့ကြွားရောက်နေရယူပေးနိုင်ပါရန်လေးဆဆွာဖြင့်တကပြုပါရှင် ပထမဦးစွာအကဲဖြတ်အမပေးတိုင်းချုပ်အဖြစ်မြမဆက်သွယ်ရေးလုပ်ငန်းတာဝန်ခံအင်ဂျင်နီယာဒေါ်တန်တန်ထိမ့်မှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒိုင်တက်အဖြစ်မြို့နယ်လေယာဉ်စီမံခန့်ခွဲရေးနှင့်စည်ရင်ဦးစီးဌာနမှဦးစီးအရာရှိဦးညီညီမှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒိုင်နှစ်အဖြစ်မြို့နယ်ဦး ဌာနမှဦးစီးရရှိဦးအောင်စောစောလင်းမှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒိုင်သောအဖြစ်စကုလေယဦးစီးဌာနမှမြို့နယ်ဦးစီမှုဦးဆိုင်ချစ်ထွန်းမှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒိုင်လေးအဖြစ်လူကုန်ကူးမှုတားဆီးနေနေရေးတဲ့ဖွဲ့ရဲဘူးဒေါ်ရီအေးမှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒိုင်ငါအဖြစ် မြို့နယ်ကျင်းလက်ဒေသဖွံ့ဖြိုးရေးဦးစီးဌာနဦးစီးရရှိဒေါ်လက်လက်တင်မှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်။ကဲဖြတ်မပေးတိုင်များနှင့်တဦးချင်းမိတ်ဆက်ပေးပြီးဖြစ်တဲ့အတွက်ကဲဖြတ်မပေးတိုင်များမှမိမိတို့၏တတ်မှတ်နေရာအသီးသီးတွင်ပြန်လည်နေရာယူပေးကြပါရန်မေတ္တာရက်ခံပန်ကြားအပ်ပါတယ်ရှင်။ Okay, Bashin. ထိုင်များအားလုံးမိတ်ဆက်ပေးပြီးရဲ့နောက်မှာတော့အစီအစဉ်အရ1380ပြည့်နှစ်တာချိလိမ်မျိုးရဲ့မြမရိုးရာရင်ကျေးမှုမဟာအတာတကြံအကြနေ့မှာမဟာအတာတကြံမဲ့စစ်စစ်ရွေးချယ်ခံနိုင်ဖို့အတွက်ရင်းအဖွဲ့များမှအလဲကျပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင် ထမအူစွာပါဝင်ရှင်ပြိုင်ရန်ဖန်မင်ကျေးရွာအုပ်စုနှင့်မိုင်းကိုကျေးရွာအုပ်စုကိုစားပြုရင်းအဖွဲ့အားစင်မြင့်ထက်သို့ဖိတ်ခေါ်ပါတယ်ရှင်
le man taw yi ko khle ga sa su ya ba de man taw yi ko ya nan da yin nyu nyu yi ka tan do chwe man taw yi tu lu ko me pyu pyu lwi ye ya nan da yin nyu nyu yi ka tan do chwe man taw yi tu lu ko me pyu pyu lwi ye yo ki le ta ba bi de na mai kaung yu me ni pyu ta jan do ယခုပါဝင်ရှင်တိုင်သွားတဲ့ဖမင်မိုင်းကိုရင်းအဖွဲအားမဟာအတာတကြံပွဲတော်ကျင်းပရေးဗဟိုကော်မတီမှစုတော်ငွေတစ်ထောင်ဘတ်ချီးမြှင့်ထားပါတယ်ရှင်ပွဲဝင်တဲ့ညီမငယ်ရင်းအဖွဲ့များဟာဖြင့်နေ့ကလည်းရင်းအဖွဲ့ရင်းအကတိုင်ပွဲဝင်ခဲ့တဲ့ညီမငယ်များပဲဖြစ်ပါတယ်ရှင်။ကျမတို့ဟာအကြံအလမဲ့ကိုပြိုင်ပွဲဝင်အသင်းများထဲကတာမကလာရောက်အခမ်းဖြောဖြေးပေးတဲ့တိုင်းရင်းသားအကအဖွဲ့များထဲကနေပါရေရွေးချယ်သွားမှာဖြစ်ပါတယ်ရှင်။အဲ့ဒီတကြံအလမဲ့ကိုလည်းပဲအသက်နှစ်ညက်နေစုပွေးပွဲအခမ်းအနားမှာပဲတခါတည်းစုချင်းမြင့်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးပါဝင်ရှင်ပြိုင်ရန်ပါဆက်ရက်ွက်နဲ့စေခန်းရက်ွက်ကိုစားပြုရင်းအဖွဲအားစင်မြင့်ထက်တို့ဖိတ်ခေါ်ပါရဲ့ရှင်